ကျွန်းကတော့လက်ထပ်ပြီးတာလင်းနှစ်လောက်ကြာခဲ့ပါပြီ။ဒီနေ့မှတော့ကျွန်းရဲ့စိတ်ကူးအိမ်မတစ်ခုဖြစ်တဲ့စိတ်ကူးရင်အိမ်လေးကိုပြောင်းရွှေ့နိုင်ခဲ့ပါပြီ။အဲ့နေရာကလည်းပြောရမယ်ဆိုရင်နှစ်တွေတော်တော်ကြာတဲ့အိမ်တွေလှုပ်နေပြီးမြို့ရဲ့အလွန်နာလေးမှတည်ရှိနေခဲ့တာပါ။တခါတလေဆိုရင်လည်းသူတို့ရဲ့အိမ်ကတရေချောက်နေတယ်ဆိုပြီးတော့ကျွန်းမိမကအမြဲကိုပြောနေတဲ့အပြင်မြေအောက်ခံလေးကနေလည်းအတန်တွေကြားနေရတယ်ဘာညာပေါ့။ဒါကြောင့်မလို့ကျွန်းလဲဘေ့စ်ဘောတော့ကိုကရင်မြေအောက်ခံကိုဆင်းသွားပြီးတော့တယောက်ယောက်များရှိနေမလားဆိုတာကိုစစ်ကြည့်လိုက်ပါတယ်။ဒါပေမဲ့လည်းဘယ်သူမှမရှိခဲ့ပါဘူး။မကြခင်မှာပဲကျွန်းရဲ့အတီတွေကတော့ကျွန်းမိမရဲ့စိတ်ကြမ်းမာရေးကိုလွှင့်ရင်လာကြရင်ကျွန်းမိမကတော့အခန်းတိုင်းမှာအတန်တွေကြားနေရတယ်ဆိုပြီးတော့လက်ပြီးပြောနေတော့မှာပဲ။ဒီလိုနဲ့ကျွန်းလဲသူ့မိမကိုဆရာဝန်စီခေါ်သွားခဲ့ပြီးဆရာဝန်ကတော့သူမနဲ့ပတ်သက်ပြီးလှုပ်ရင်ကြီးပါတခုမှမတွေ့ခဲ့ပါဘူးပြီးကြနဲ့ဂျွန်လဲဖာတာတယောက်ကိုခေါ်ခဲ့ပြီးဂျွန်တို့ရဲ့အိမ်ကိုတခုခုများရှိနေမလားဆိုတော့ကိုကြည့်ပေးဖို့တောင်းဆိုခဲ့ပါတယ်ဂျွန်မိမကတော့ဖာတာထွက်သွားပြီးတဲ့အချိန်မှာပဲတခုခုလက်အေးသွားတဲ့ပုံစံတော့ဖြစ်သွားပါသေးတယ်အတန်တွေမကြားရဘူးဆိုပြီးတော့ဂျွန်မိမကပြောနေပေမဲ့လေသူမကတော့တယောက်တည်းအိမ်မှာမနေချင်တာတော့အမှန်ပါပဲတနေ့ကျတော့ဂျွန်လဲအလုပ်ကိစ္စနဲ့ပတ်သက်ပြီးခီးတခုထွက်ရဖို့လာကြလာပါတယ်ပြောချင်တာကတော့ဂျွန်နဲ့သူ့မိမကတော့တပတ်လောက်ခွဲနေရတော့မယ်ဆိုတာပါပဲဒါပေမဲ့လည်းဂျွန်ကတော့သူခီးထွက်နေတဲ့အချိန်မှာသူ့မိမနဲ့အတူတူတငယ်ချင်းတယောက်ယောက်ကိုတပတ်လောက်လာနေခိုင်းရမလားဆိုပြီးမေးလိုက်ပါသေးတယ်ဒါပေမဲ့လည်းဂျွန်မိမကတော့ငြင်းခက်လိုက်ပြီးအတန်တွေလည်းထပ်ပြီးတော့ကြားရမှာမဟုတ်တော့ဘူးလို့ပြောခဲ့ပါတယ်တပတ်လောက်လည်းကြာတော့ဂျွန်အိမ်ကိုပြန်ရောက်ခဲ့ပါပြီတခုခုကတော့ဂျွန်းကိုထိတ်လန့်သွားစေပါတယ်အဲ့ဒါကတော့ဂျွန်းရဲ့မိမကကြိုးဆွဲချတိတ်ဆုံးနေခဲ့တာပါစာရွက်ထဲမှာလည်းအတန်တွေကရက်မတွားတော့ဘူးဆိုပြီးတော့ရေးထားပါသေးတယ်ဒါကြောင့်မို့ဂျွန်းလည်းလူနာတင်ကားကိုခေါ်ခဲ့လိုက်ပြီးမိနစ်ပိုင်းအတွင်းရောက်လာခဲ့ပါတယ်ဂျွန်းမိမရဲ့စာပနပွဲမှာလည်းဂျွန်းရဲ့တငယ်ချင်းတွေရောမိသားစုဝင်တွေရောအားမငယ်ဖို့အတွက်အပြစ်စကားပြောခဲ့ပါသေးတယ်ဂျွန်းရဲ့အတိတွေပြောကြတာကတော့ကျွန်းရဲ့မိမကအခုကိစ္စနဲ့ပတ်သက်ပြီးဘလောက်တောင်များမိုက်မဲတယ်ဆိုတဲ့အကြောင်းကိုပေါ့။ဘာတွေပဲဖြစ်နေဖြစ်နေကျွန်းကတော့အခုကိစ္စနဲ့ပတ်သက်ပြီးသူ့ရဲ့မိမကိုတေဖို့အတွက်နောက်ွယ်မှာကြိုတင်စီစဉ်ထားခဲ့တာပါ။အဲ့ဒါကတော့ဇာပနပွဲပြီးသွားတဲ့နောက်မှာတော့ကျွန်းရဲ့ကောင်မလေးကဖွက်ထားတဲ့စပီကာကိုဖယ်ပစ်ခဲ့ပါတယ်။တခြားသူတွေအတော်တော့ကျွန်းမိမကကိုကကိုတတ်တည်တယ်လို့ထင်ရပေမဲ့ကျွန်းကတော့အခုကိစ္စကိုကျုပ်တင်စီစဉ်ထားခဲ့တာပါဒီလိုနဲ့ပဲကျွန်းကတော့သူ့ရဲ့ကောင်မလေးနဲ့အတူဘဝအတိတ်ကိုပြန်စားခဲ့ကြတာပါ